โอเคနှုတ်ဆက်လိုက်ပါအောင်တွေ့ဘူးလားပြင်မှာဟာမရှက်ပါနဲ့မကြိုက်စားပါဘူးဆိုင်းမန်ဟုတ်တယ်ချစ်စရာလေးနော် तू တော်တော်တွတ်တယ်နော်โอเคဆိုင်းမန်ကိုညီမလေးနဲ့နှုတ်ဆက်လိုက်ပါအောင်နာမည်ဘယ်လိုခေါ်လဲညီမလေးဟောငါကြတော့မဖတ်ဘူးမင်္ဂလာပါညီမလေးဘယ်ရလာလဲပြောပြလိုက်အောင်လဲတယ်ဝေးပဲနော်အဝေးပါဦးရင်ခုန်တန်ချင်းနီးရဲ့ဟာသူကအပြင်ထဲကနေအထဲထဲအတူတူပဲဆိုင်းပန်ဒီညီမလေးနဲ့ပြိုင်ပြီးတော့တခုလောက်ရမယ်ဘာလားဘာကပြမကကျင်တာလားကတလားဟာနည်းနည်းကတတယ်နည်းနည်းကတတယ်โอเค DJ နဲ့ဆိုင်သွားပြီခဏတစ်စောင်းတိုင်းတော့မှကပြသေးတယ်ရှေ့ကနေအရင်ကပြမှာနောက်ကနေကတတ်မှာလေကျွန်တော်မကတယ်ဘူးကျွန်တော်မကတယ်ဘူးကျွန်တော်ချက်စရာရလူလင်းဟဲ့DJ ကို ready ပဲလားကို DJ ကိုနော်အဲ့ဒါဆိုရင်အိတ်လေးပေးညီမလေးပေးအကူကဒီတိုင်းလိုချင်လို့လက်တော့မှာအကူယူထားပေးလိုက်နော်အကူကဲ DJ အကူကြိုက်တာဖွင့်လို့ရတယ်ဒီညီမနှစ်ယောက်ကအကုန်ရတယ်နော်အကူနဲ့ဇုံတွဲကင်ပို့လိုက်မလားဟာပါလေညီမအကူကအစင်မပြေဘူးโอเคမိမရိုက်ပါဘယ်လိုရမိမလူပြိုးဟဲ့ဟုတ်ပါပဲမသိပါโอเคDJ ကကျွန်တော်တို့တချင်းလေးစီစဉ်ပေးနေတဲ့အခါမှာဆိုင်းပန်ရဲ့ activity လေးတစ်ခုကိုကျွန်တော်လုပ်ပြမယ်တိလားဆိုင်းပန်ရှမ်းနော်ကချင်းတိုင်းရင်တာလေးပြပါတယ်တိုင်းသူလို့ပါကချင်းလို့နှုတ်ဆက်လိုက်အောင်คำกระจางง่ายนางเพลงไงโซระလာညီမမိုက်လေးပေးပြောအဲ့လေးပြန်ပြောကြည့်တော်ရတလုံးပဲဒီဆိုရရင်လည်းတည်တယ်ဘယ်သူ့ကိုကြည့်ပြောရလဲโอเคဒီငါပြောင်းမှာရင်ထဲမှာဂုလုနဲ့အိမ်ခေါ်သွားချင်စိတ်မှာပေါက်နေโอเคကဲအဲ့တော့ဆိုင်းပန်နဲ့ညီမလေးနဲ့အတူတူတချင်းလေးတစ်ပုတ်လောက်ကျွန်တော်တို့ဖွင့်ပြပေးပါမယ်လက်ဆောင်လေးကျွန်တော်တို့ပေးချင်ပါတယ်ညီမလေးတို့နှစ်ယောက်ကိုမိုက်လေးပေးပါညီမလေးပေးโอเคဆိုင်းပန်အတင်ပေးပါနောက်သူ့ကိုโอเค DJ come on ရပြီကျွန်တော်မျက်နှာပြောင်းတာညီမအောင်မမီဘူးဒီလားမသိဘူးလေဒီမှာခုံလိုက်လမ်းဖမ်းနေသူများရှိမလားလို့ခုံလားတော်ပြီမရှိရလေအားလုံးနိုင်သွားရင်ဘယ်လိုလုပ်ဆိုင်မခင်မကောင်းတယ်ကျေးဇူးများကြီးပဲတင်ပါတယ်เนาะကျွန်တော်တို့ဒီမှာကြည့်ပေါက်ကြလေးပါကျွန်တော်ဒီမှာ1000ဘူးတောက်ဝယ်လို့ရပါတယ်เนาะကျေးဇူးတင်ပါတယ်ညီမလေးစားချင်တဲ့မောင်လေးများရှိမမဝယ်ကျွေးမယ် like cat စားလို့မရဘူးစားလို့မရတော့ဝယ်လို့ပဲရမှာဝယ်လို့ရတယ်ဘယ်မောင်လေးကိုအမ်းကျင်တာလဲကြည့်နည်းနည်းချောတယ်မဆိုင်မဘလို့ပုံစံမျိုးလေးဆိုကြိုက်တယ်ခဏရှာလိုက်မယ်ကိုကအနီးဆုံးမမြင်အဝေးကိုလမ်းကြည့်နေပြီငါတော့ရှင်နေခုံလာပြီဟာဒုက္ခပါပဲမလုပ်ပါနဲ့လို့ကြည့်အဲ့မောင်လေးတယောက်တကယ်ပေးမှာကြည့်လိုက်ဆိုင်မမယူပေးမှာအဲ့မောင်လေးကိုအမ်းမှာအဲ့တယောက်စင်မလာမယ်နော်ဟာကြည့်တယ်မျက်လုံးတွေကလည်းတဲ့တယ်ဟိုမှာအမဲနဲ့ညီလေးကိုဆိုင်းပန်အမ်းကျင်တာလားယောက်ျားနဲ့လားယောက်ျားယောက်ျားနဲ့လားအရှာတော့မခံချင်ဘူးနော်ယောက်ျားနဲ့လားဟု
ဟုတ်ပါဘူးတယောက်တည်းတည်း brother ဟုတ်မပြော အော်သူနဲ့ဘာတော့ရလဲဟမ် ပုံလိုက် လင်မယားလားညီကိုဟာချစ်စရာဟာရှာလဲရှာတတ်တယ်ကျန်ဟာမိုင်းဟာတက်ပါနဲ့လား စက်ကုန် တက်ကူ အဲ့ညီလေးမိုက်ကင်တာရဲ့ ဒီနေ့တစ်စောင်းတိုင်မှာမောင်ကျက်မတန်ဖိုးမကြီးလိမ့်မယ်မရင်သေးကနေလွတ်လိုက်လေလေချစ်မြတ်နိုးတဲ့လက်မှတ်တစ်စောင်းပေးချင်တယ် ဟယ်လို တိုက်ရလား ဟာဘယ်လိုဒီနေ့ယောက်ကနည်းနည်းလေးညှိမှရအောင်ဘယ်လိုခေါ်ရမောင်လို့ခေါ်တာအခုကို DJ ခဏလေးပေးထားလို့ရတယ်ကိုခဏနဲ့သူတို့နှစ်ယောက်ရဲ့အကြည့်လေးတစ်ချက်လောက်ကြည့်ကြလို့ဘယ်လိုခေါ်ချင်လဲသူ့ကိုမဘောဒီအကုန်ထိကုန်မယ်ကြည့်လိုက်မောင်တေချာကြည့်လိုက်ဟိုကောင်မလေးရှိတာဟောကောင်မလေးရှိလားရှိတယ်မတန်လိုက်တာကွာဒါပေမဲ့ကို့မောင်လို့တဘောထောက်ရတာမမြင်ရရင်တော့မျက်စိနဲ့ကြည့်လို့ရတယ်လေဘာမှဖြစ်တော့ဒါအစတာနော်ဒါမောင်နှမတွေစတာနော်ပြောပြီးမှပဲဒုက္ခတွေရောက်ကုန်တော့မှာပဲ ဟုတ်တယ် အေးစေးပါနော်ဘာမှဖြစ်နော်စိတ်မပူနဲ့ကောင်မလေးသိရင်လည်းခွင့်လို့မှာနော်ဘာမှဖြစ် မောင်ကိုချစ်တဲ့ဘသူမဆိုမချစ်နိုင်ပါဘူး ဘာပြောမလဲမမရဲ့လို့ကျွန်တော်1000နဲ့မတန်တော့ဘူးလို့ကျွန်တော်ပါးရိုက်ခံရတော့မယ်လို့ကောင်မလေးသိရင်ပါးတော့ကျင်းနေပြီโอเคမမကိုချစ်ပါတယ်လို့နော်ကိုမလို့အမေလို့အေး လေတော့ဘာလို့ လက်ကနောက်တာ အဲ့ဆိုအခုလဲကိုဦးလေးလို့ကိုဖိုးလို့ခင်ပါတယ်နော် ဒါမောင်နှမတွေနော် โอเคစားတာပါရှင် နော်စားတာနော် စားတာပါရှင်ဒါပေမဲ့ ဟုတ် ချစ်လို့ရတယ်လို့ single စစ်ပါလို့ တကယ်လား တကယ် ဟိုကျွန်တော်အဲ ကျွန်တော်လည်း single ဘူးကရေအခုမြန်မာလူကြီးကွာဟုတ်တယ်မြန်မာလူကြီးကျေးဇူးတင်ပါတယ်နော်စင်ငယ်လေးတွေကျေးဇူးတင်ပါတယ်နော်တိုင်းမှာလည်းတကယ်ကျေးဇူးများကြီးပဲတင်ပါတယ်အားလုံးပြောအောင်လို့ ကျေးဇူးတင်ပါတယ် ဖြောပြပေးတာပါနှုတ်ဆက်ပေးပါအောင်ဆူတောင်းလေးလည်းပြောပေးပါအောင်ဆူတောင်းလေးဆူတောင်းလေး ဆူတောင်း ဟောတစောင်းတိုင်းမှာပြောရှင်ကြပါစေ တစောင်းတိုင်းမှာရီးစားနဲ့လာတဲ့တူဟာဘာညာ ငါတို့နဲ့မဆိုင်ဘူး ရီးစားမရှိတဲ့သူရှိငါတော့ဒီမှာအချင်းချင်းဟော ဟုတ်လေရီးစားမရှိတဲ့သူအချင်းချင်းကမေးပြီးတော့ဘာညာဖို့ကဖုန်းနံပါတ်တွေဟာ โอเคကျေးဇူးတင်ပါတယ်ဆိုင်မိုင်နော်တတာโอเคစင်ကယ်ညီမလေးကျေးဇူးပါနော်ဟိုကနာမည်ဘယ်လို ညညက်တော့တာ မြင့်မြတ်တော်တာအကောင့်လည်းဒီနာမည်နဲ့ပဲနော်ဟုတ်ကဲ့ဒီနာမည်ရော ညညက်တော့ မြင့်မြတ်တော်တာပါပဲ MYIND ပေါင်ညီမလေးပေါင်လိုက်အဆုံးထိပေါင်းလိုက်တော့ MYIND ဒီညမလေးကြော်တယ် မြင့်မြတ်တော်တာတဲ့โอเคရပါပြီညီလေးကျေးဇူးပါနော်19နဲ့စော်လေးနဲ့နော်โอเคရော်ရွက်ကိုကျွန်တော်တို့စင်မောကိုပြန်လည်ပြီးတော့ဖိတ်ခေါ်ကြပါရခင်ဗျာ